မင်္ဂလာပါအားလုံးကိုမြန်မာ Bible Study ကနေပြန်လည်ပြီးမှကြိုဆိုပါရစေ။ဒီနေ့တော့ကျွန်တို့ရဲ့ကောင်းစဉ်ပေါ့နော်။ Rightly dividing the word of truth ။တမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာတမန်အပိုင်းငါကျွန်တို့ကရောက်နေပါရစေ။ကျွန်တို့တမန်တရားကိုမှန်ကန်စွာမပိုင်းခြားတတ်ရင်အားလုံးကဆုတ်ထွေးစရာဖြစ်နေတယ်။တကယ်တကယ်တော့ဘုရားကကျွန်တော်ကိုဆုတ်ထွေးအောင်ကျွန်တော်ကိုကောင်းမှုအောင်เนาะပြီးရမှာဘူးရိုးရိုးလေးဒါမဲ့လူတွေကမပိုင်းခြားတတ်တာလူတွေကမပိုင်းချင်တာကိုဖြစ်ချင်တာကိုရဲ့ယုံကြည်မှုကိုเนาะထောက်မဲ့ကိုယုံကြည်မှုရှိတယ်အဲ့ဒါကိုရဲ့ယုံကြည်မှုကိုထောက်ပွင့်ရတဲ့ကျမ်းစာကိုအခုကားလိုက်ရှာရင်ကျမ်းစာမှာသူ့မှာယုံကြည်မှုဆိုတာကရှိပြီးသားအဲ့ဒါကိုကျွန်တော်ကယုံကြည်ရမှာဒီလိုမှသာရင်ကျွန်တော်ရဲ့တိုးတက်မှုယုံကြည်မှုကတိုးတက်မယ်တချို့ကမဟုတ်ဘူးကိုကိုကိုပြုတ်ပင်ပြောင်းလဲမှုမလို့ခြင်းဘူးကျန်းစာကိုကိုရဲ့ယုံကြည်မှုကိုထောက်ခံမှုလိုက်ရှာနေတာဒါကြောင့်ဒီနေ့တမန်တော်ကိုမှန်ကန်စွာပိုင်းခြားတတ်သောဆရာတမန်ဖြစ်ဖို့အရာကြီးကြီးတယ်ဒါကြောင့်ရှင်ပေါလုရဲ့ပေတရုနဲ့ယေရှုခရစ်တို့ရဲ့ခြားနာမှုရှင်ပေါလုတတယေရှုနဲ့ပေတရုကတတတို့ယေရှုနဲ့ပေတရုကတဖွဲ့ယေရှုရဲ့တပည့်ကပေတရုဆိုတော့ရှင်ပေါလုကတည်တံဖြစ်နေတယ်ဒါကျွန်တော်အသင်းတော်ကာလမှာရှင်ပေါလုမပိုင်လုံးဝမဖြစ်တဲ့ကာလကျွန်တော်ရောက်နေတယ်ဒါကိုကျွန်တော်ကဘယ်လိုပိုင်းခြားမလဲဒါကိုတိနားလည်ရင်ကျမ်းစာကလွယ်တယ်တိဖို့လွယ်တယ်ဟောကဲဆိုတော့ကျွန်တော်မစခင်လေးမှာကျွန်တော် YouTube မှာလည်း channel ရှိတယ် Facebook မှာလည်းကျွန်တော်တင်တယ်အားပေးတယ်ပရိသတ်များကိုတစ်ခါတည်းနဲ့အရင်ကျွန်တော်အားနာတယ်အဖေလိုလဲဆိုတော့ Facebook မှာအာစီးပွားရေးဆန်လို့လာမသိဘူးเนาะ나이ကြာဒီမိနစ်ပိုင်းကြာလာတဲ့ခါမှာကအလေလောက်မှာနောက်ဆုံးမှာအတန်ဆိုတာကပြပြဝဝမကြားရတော့ဘူးဒါကပွဲဆန်ပြပြမှာထင်တယ်ထင်တော့ကျွန်တော်အထင်ဒါဒီလိုလို့ဒူမယ်ထင်တယ်ဘာပဲပြပြဒီအပြည့်အဝ9000ချင်းနေဆိုရင်ကျွန်တော်ရဲ့ YouTube ကျွန်တော်ရဲ့ YouTube channel လေးက Lal Din Tua nga ဖြစ်တယ်ဒီနေရာလေးမှာကျတို့ဒီနော်ဒီရှာလို့ရတယ်ဒီနေ့လည်းနည်းနည်းရှင်းရှင်းမယ်ဒါကျွန်တော်ရဲ့မတော်တော့ဘူးနော် YouTube ကိုမပြတော့ဘူးဒီနေ့တော့ဆီမဆိုးတဲ့အတွက်ကြောင့်ဒီအာဒီလိုပဲကျွန်တော်တွားမယ်ကဲဆိုတော့ကဲစကြဆုကဲကျန်းစာကိုကျွန်တော်ကြည့်တဲ့အခါမှာဒါတချို့သောသူအတွက်ဒါကနှစ်ခါသုံးခါဖြင့်ဖြစ်ကောင်းဖြစ်နေတယ်တို့အရင်အမိတ်ကနေတို့ကရှာဖွေတူဖော်မှတာလည်းဘာမဆိုအရင်နားလေလို့လွယ်တယ်အထိတ်ကနေတို့ကလုပ်မယ်ဆိုရင်ဘာမှတို့ကအောက်ချီလွတ်နေတော့တို့ရဲ့အတိတရားတို့ရဲ့အချီခံဒီမကောင်းတဲ့အတွက်ကြောင့်တို့ကမခိုင်းဘူးဒါကြောင့်တို့ဒီနေ့လည်းအချီခံကနေတို့ပြန်သွားကြဆုံးစံစာကဘာပြောလဲတိကောခန့်ချီကိုအငယ်ဆက်ခွန်မှာတုတ်ဖိ၍အမှုတော်ကိုအလွယ်လျောက်ဆောင်ရွက်လင်အကျိုးရှိ၍ကို့အလိုကိုငင်းပြေငိမ့်ဆိုင်၍ဆောင်ရွက်လင်အရာတော်၌ခံထားသောသူဖြစ်၏ဒါရှင်ပေါလုရေးတဲ့စာဒါကိုကျွန်တော်ကအင်္ဂလိပ်လို Old King James 16ကိုကျွန်တော်ဒီမှာရေးထားတာရှိတယ်ဖတ်ကြမယ် If I do this thing willingly I have a reward butIf against my will a dispensation of the gospel is committed unto you chan sa engle ne myama ko sinchi dine ma ga dispensation khan at the siman khan khwe chin so le sakalon le ma pa bu gospel so ra le di chan di sia ji urutan no uyutan uyutan sa o ma ma pa bu da di chan pe ma takhu deဒီ dispensation ဆိုတာကရှိရမို့နော်ဓမ္မတက်မှာ၄နေရာလောက်မှာရှိတယ်နော်တိကောမှာရှိတယ်အဖက်မှာရှိမယ်အဖက်နော်ကိုလတဲမှာရှိတယ်ဒီ၄နေရာမှာ dispensation ဆိုတဲ့စကလုံးတွေ့ကိုတွေ့မယ်အော်ကွန်နမီလို့ခေါ်တယ်ဒါကမိသားစုကိုအုပ်ချုပ်တာမိသားစုတစုအုပ်ချုပ်တယ်အဲ့ဒီစီမံကခွဲအုပ်ချုပ်ခြင်းကို dispensation လို့ခေါ်တယ်အော်ကွန်နမီလို့ခေါ်တယ်ဂရိလိုဖခင်ကလူကိုအုပ်ဆိုးတဲ့အခါမှာဒီမိသားစုလူအုပ်စုဒီအုပ်စုကိုအုပ်ချုပ်တဲ့ပုံစံနဲ့ဒီအုပ်ချုပ်ဒီအဖွဲ့ကိုအုပ်ချုပ်တဲ့ပုံစံ dispensation ကတစ်ခက်နဲ့တစ်ခက်မတူဘူးအဲ့ဒါကိုကျွန်တော်ကနားမလဲရင်အာဒမ်တို့ကိုသူကအုပ်ချုပ်တဲ့အတိုင်းဒီနေ့တိုင်အောင်အုပ်ချုပ်မယ်လို့ကျွန်တော်ခံယူရင်ကျွန်တော်အများကြီး
না চান্স আগু নাম লেনবো এরা ডিসপেনসেশন করে এজন গোসপেল সুরকা ইউনিটিয়া সুরকা আফে ঔছৌ ঔছৌ নি গোসপেল দিয়ে রে পিরে গোসপেল নে দিয়ে রে পিরে গোসপেল নে দিয়ে রে পিরে গোসপেল সুরকা আতি তি গোসপেল রো গোসপেল বে দামে মে গোসপেল মিউ মিউ সিরে সুরকা চরকা না লেবু প্রথমা দি এয়ারে চরকা গোসপেল খনমিউ নো আনে সৌসিরে রাগু চরু তি তান চেছেন চেন চরু পিয়ান লি লা চা আসব নো দিনে রো রাগু চরু কতাবু দা সামি চা সামা নো ইং দি মিয়ামা সামি মা বাই থালে সু থুমু কুঙ্গা ই সানা আলে লে সাউ সাউ ইয়ো লিং গা আট্রে সু লা সি ই তৌ দো গা ই সানা আলে মহৌ লিন লে ই সিমান খং খুয়ে মু কুঙ্গা নাই ইয়ং জি খা আনান থা বি ফি ই সিমান খং খুয়ে মু দা গা ডিসপেনসেশন ডিসপেনসেশন সুরগা সানছে মারো সামি মারো সিমান খং খুয়ে মু লো ই দে রান আজান দি তিন লিও রে নো সুরে খাজারো রাজং তু কুমা কলি দিয়াও সিরে এরি কলি দিয়াও কুটামা তু নে আয়ু উয়ে ঔছৌ মু নে তু সে নে আয়ু ঔছৌ মু সঙ্গা নে আয়ু ঔছৌ মু দি তালি দি কলি দি তিয়াও বে মতু দলু ভয়া কা লু আসে আসে তু পোলা রে খামা ঔসু আতি তি সি লা রে খামা ঔছৌ পু ঔছৌ নি দি ভা নে আধা নে আধা নে সুরা কা আসে আসে মতু রো এরা গু জনু কা প্রথমা না লেবু নাকু সিমান খান খুয়ে মু ডিসপেনসেশন করে নাকু সিমোথেকা নো তা তিমোথেকা বিলু ইথালে সলিউশন নো তিমোথে খান চিন নি আঙে সেঙাম সেঙামা তিমু কা ওং খান রো মুদো তু সেচৌ সে আচাও মসিবে তম্মা তিয়াকু মান কান সো পাইনছা তা দো সে তিয়ামা ফিলে রাকু চনো আচেং চেং চরু পিও বিবি তম্মা তিয়াকু মান কান সো পাইনছা তা দো সে তম্মা ফিবো ইয়া ই জিরে মহৌ ইন চরু কা বামা চানসা লু ইং চুরুকা মা মৌ আচং চুরুকু দিনে লেবে পোলু কা তত পি টু নে ইসু তত তুরুগা আফু তফু ইসু নে পি টু কা আফু তফু পোলু কা আফু তফু দামে তুরুগে ছিয়ানা মুগু চুরুকা তি বু দুরে মতে আকৌলু ইউ কুমা অভিনো কে সুর লু আফু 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 তোম ফুয় চানসামা তুই থারে তি ক খানচি তসে আঙে তংজি তং চো আলে বে খনা খনা পিবুরে বিলে চো থাকে খাতেন দো লুরু গু আলু তো আয়া আলু লু আলু তো আয়া নাই নি দু দিন দিলে ইউ রালু বালু মিশুলে ইউ রালু সিরে হিলে তালু সিরে ফেয়া আতিন সুরা সিরে কু দি বে বেঠে মা পাবলে ইউ রালু না হিলে তালু না তা দি লু ফিদে লু কু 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 পিও মেসু না কে তি ছেমে আতিবু সুরে তো চেট নাই নে নো ফি নাই নে আতিন লো লো পিও ইন হেলে তা লু ইো জু লু মিউ ইো কে ইউলে ইং চি ইন আতিন লো বে রাজাও লু মিউ আফু তোম ফু সিরে চানসামা ইউ দা লু মিউ কু ফেয়া কা সে সাপ সে সানি দা টমা আসিন সিন ছা ছা সি তে রে কুয়া ইউ দা লু আতু ইতা আফে মহ ইন চা চরু না লেবু হেলে তা লু সিরে দা তি তান আতিন লো সিরে তি তান দা কু পাইন ছা থা পুলু রে ও দাকু জিনি চরু দাদিকু সবি মা তো আচা আও কালটি আখান চিনে আঙে টি কানে চন ফামে কালটি দা চরু আতিন লো সা ও সুরা কা চরু না লে বি বি থিনে চন খনা খনা পিও রে আতিন লো সুরা কা ইয়োমা কা নি সবি মা ফিলিমোন থি কা আদি কা আফি আতিন লো নে পাততে সা সাউ রি ফিদে এরি সা সাউ দি কু তছা চান সা নে সান চিমবে ফি নিমে সুইন কো নে মাসাইন বুলো তা মাটো দামে কো নে এরি স্কান্ত নো সান চিমবে মপিউ বু সুইন কবা উ চান কা নে বিয়ারে এথি চাইডা দি আতিন রো কালা মা উইং এ পাইন সায়া ইয়ো নো ডক্ট্রিন পাইন সায়া মা ইয়ো জরো কা লেখান লো ইয়ারে ওবি নি কালটি এখান চিন নি আঙে টি কানে টু নাও সিম্পল লো পিওরা নো ছু নাও তসলে নে লুমবি মা nga di টিটু কু খোয়ে বনবা নে আতু রিসরু মিউ তো তফান তোয়ালে ই সিম্পলু পিওরে সগা কালটি সুরো ইয়োমা নে ফিলিমোন চা থে মা শি নে রে কালটি ফলো ইয়ে সা সাউ আতিন নো নে পাতে দে সা সাউ বিয়ারে দো আটাই বিন তোয়ালে ফি ইয়ে তবা আমিউ দো নে হো পিও দো উই উনি দিয়া কু থু আখা nga চা পিও লে ই থু তো বেদুরলে সিম্পলু কা তবা আমিউ তারু
Shima home e wili tia. Taba muta, dini jero di, taba muta pide patama. Atindo ma pikin, no? Da? Daku yung jire kama, atindo pilara. Tuaka, tu do sudo, nga sawyo kebido, amudi, no nga sawyo letando, amuku, a chini ma pisi chinga. Atri tinsia do, dudo ata, te se swa, japio e. Dodo le nga ne atu, hilata amuruku, a yi piali chinku, makansi ya. Debedi, Simpoluka, the bar amutamia atu, iuli diago, peaga, tuku cantabi, hoja dole, yung chi turiku, hilita lumuriku, julu mugeto, a yipiani yamurumu. Julu mumiaga, a yipiani yame. Dame, hilita lumuka, pia li piani yamurubu. Daku jeruka, come down, quichata bu a yachire. Okay. Angeli. You should create a ping out of Kansado, looking a kungu, chong chi yangaru, jung can see me achane, priye, api, turaba, to yangaru, a teto window, near go, a young who sound do, a chong chong, to do puja, mando, you will dia di tino, tini me Di pong po yue tu cha do ya ku ma kanya di tamaka. A yi pia li ching ku kando tu ro duen pitu ku taman ro pisi ching aare. A yi pia li ching su ra ka bedu ku piora le ju lu miuri. Ju lu miuri a due pitu ku pia ka. Yue ka ura. No? Taman ro a pi. Pitu na piu pin do mu do tu di da ba amu ta ro duen nga ku taman pisi ching aare. Pitu ku ju lu miuri a due a yi pia. Li kando dumia adue damando api piyaka kan dalu kan nire piyaka jano gu daba amyuta damando api bidu gu kan da geto jano le kan ching kan de sura simpolu piyora ayi piya li chin ne masayndo uyunu diya gu bidu nai ado mudi nidu ayi piya li chin ne masayndo uyunu diya gu nga nai ado mu ching gu duro di dimija yi ayi piya li chin ne sayne no อิงริเตียกูปิตุกูขันธาเรทูนิละกองเบอัยพยาลิชินเนมัสสะสัยเดอิงริเตียกูจโนกูขันธาเรบะมาจันสากะติมามารารามะติโกโนอัยพยาลิชินเนมัสสะสัยโดโลยีเดอะเดเปดีอัยพยาลิชินเนสะสัยเดอิงริเตียกูปิตุสีมาขันธาเรอัยพยาลิชินเนมัสสะสัยเดอิงริเตียกูสิมโปโลสีมาขันธาเรอะเดเปดีจูลุมิวเมอะตเวอิงริเตียกะตัตตะสิเร တပါအမြူတာအတွေ့ဤဝင်တရားကရှင်ပေါ်လို့မှာတီးတံပေးထားတာရှိတယ်ဂျူလူမျိုးနဲ့အာတပါမြူတာဟိလတလူဘုကလုံးဝဤဝင်တရားမှာမတူဘူးเนาะဒါကြောင့်ဘီတုရှိတယ်လို့ရှင်ပေါ်လို့လည်းရှိတယ်အဲဒီထေရောကျွန်တော်နာရှင်းနေတင်နေဒါကြောင့်ယောမအခန်းကြီး 5 အငယ်7မှာ တဖန်ကဆိုဒီကယေရှုခရစ်ဒီဖျားသခင်အသက်စာတော်ကိုထောက်ရွေ့ဘိုးဘေးမြခံရတော့ဂရိတော်တို့ကိုဒီစီချင်းကအယေဖျားလေးချင်းကိုခံတော်သူတို့ဤအမှုကိုဆောင်ရွက်တော်မူဤစီတော်မှာဆိုလို့ယေရှုဒီလောကမှာလာတဲ့အခါမှာဂျူးလူမျိုးများအတွက်အထူးလာတာယေရှုလာတဲ့ကိစ္စလောကမှာနှစ်ခုရှိတယ်ပထမကလောကသားများအတွက်အတိခံမှုဒုတိယကဂျူးလူမျိုးများအတွက် တီးတန်လာတာဒါကြောင့်သူ့ရဲ့ဟောနေတဲ့ဤဝင်ကလေးတရားဟောချက်အားလုံးနှိပါသည်ဂျူးလူမျိုးနဲ့ပဲဆက်ဆိုင်တယ်သူ့ရဲ့တပည့်တော်17ပါးကိုလည်းပဲဂျူးလူမျိုးနဲ့ဆက်ဆိုင်တဲ့ဤဝင်ကလေးတရားကိုလည်းသူတင်နှံပို့ချတယ်ဒါကိုကျွန်တော်ကကာဂနနာနားလည်လို့ပြီးတင်တယ်ဆူရခါကြတော့စီမာသက်အခန်းကြီး 5 27 မှာ ဖတ်မယ်ဆိုရင်ယေရှုသည်ထိုအရမထွေ၍သူတို့မြို့နှင့်ဇေရုံတို့ကြီးလက်တို့ကြွတော်မူလျှင်ကာနာအမျိုးဖြစ်သောမိမတယောက်သည်ထိုနှင့်ဆက်မှထွက်လာ၍ဒါဝိအေးတာတော်ရှင်ကျွန်မကိုတနာတော်မူပါကျွန်မ၏သမီးသည်နှဆိုးနှင့်ဆက်ချင်းကိုပင်းစွာခံရပါသည်ဟု
ဟိုတော့လေစကားတစ်ခွန်းမြပြန်တော်မမူတပည့်တော်တို့ဒီချင်းကရွေ့ထုံမမပြန်တွားရတော့အခုကိုပေးတော်မူပါငါတို့နှုတ်တိုက်လက်ရွေ့ဟစ်ကျော်နဲ့ဒီပါဒီဟုတောင်းလျှောက်ကြဤကိုရောကလည်းကတိလအမျိုးအဝင်ပြောက်လွန်းတော်တူမြတ်တပအချာတော်အမျိုးရှိရာတော့ငါကိုစီလို့ဟုမစီလို့ဟုမေတော်မူဤယေရှုဒီဘယ်သူတွေအတွက်အထူးစီလို့ချင်းခံရလဲ ဂျူးလူမျိုးများအတွက်ဒါကြောင့်ဂျူးလူမျိုးနဲ့ဆက်ဆိုင်တဲ့တရားကိုပဲသူဟောတာအယေပြားလေးချင်းနဲ့ဆက်ဆိုင်တဲ့တရားကိုပဲဟောတာယေရှုကသူ့ရဲ့တပည့်တော်ကိုလည်းတင်နန်းပေးတာဂျူးလူမျိုးနဲ့ဆက်ဆိုင်တဲ့အရာကိုပဲသူကတင်နန်းပေးတာဒါကြောင့်ပေတုကလည်းပဲဂျူးလူမျိုးများအတွက်သူကတရားဟောတာသူ့မှာရှိတဲ့တရားတွေလည်းဂျူးနဲ့ပဲဆိုင်တယ်ဒါကိုကျွန်တော်ကောင်းကောင်းသားလည်းပို့လို့တယ် အဲ့တော့ရှင်မတဲ့အခန်းကြီး၃မှာသူတို့ရဲ့ဂျူးလူမျိုးတွေနဲ့ဆက်ဆံတဲ့ဣဝင်လိတရားကပါလဲကျွန်တော်ကြည့်အောင်ရှင်မတဲ့အခန်းကြီး၃အငယ်၁မှာထူခါလအခါဗိဒ္ဒဇံဆရာယောဟန်ဒီပေါ်ထွန်းလေကောင်းကင်နိုင်ငံတော်ဒီတီလို့နီးပြီတဲ့ကောင်းကင်နိုင်ငံဆိုတာနဲ့ဖျားသခင်နိုင်ငံတော်မတူဘူးနော်ကောင်းကင်ပါလို့ဟိုးအပေါ်ကိုတော့မထင်နဲ့ဒါကျမ်းစာမှာသူ့မှာအခေါ်ဝေါ်ဆိုတာရ
ဒီလမ်းပြီးနားလေတယ်လို့ကျွန်တော်နားလေမှားမယ်။ဒါကြောင့်လေ့လာဖို့လိုတယ်။ဒါကြောင့်ကောင်းကင်နိုင်ငံတို့ကျမ်းစာကပြောရင်ဟိုအပေါ်ကမဟုတ်ဘူးဒီမိချီကိုပြောတာစန့်ကျင်ဘက်ဖြစ်နေမယ်ကျွန်တော်တချို့သောသူတို့ကျွန်တော်ရင်းနားလေမှုကကောင်းကင်ပါလို့ဟိုအထက်ကိုတော့မထက်မလို့နဲ့ကောင်းကင်နိုင်ငံဆိုတော့ကဒီမိချီအထူးသဖြင့်နှစ်ပေါင်းတစ်ထောင်ဆိုးဆန့်ခြင်းကိုပြောတာယေရှုနှစ်ပေါင်းတစ်ထောင်အုပ်ချုပ်မဲ့နိုင်ငံကိုကောင်းကင်နိုင်ငံလို့ပြောတာဒါကကျမ်းစာကဘာကြောင့်လဲဂျူးတွေကသူတို့နိုင်ငံကိုဆုံးဆုံးသွားတာဒါကြောင့်အခုကျွန်တော်ပါလက်စတိုင်းတို့ဘာလို့ဖြစ်ပြနေတာကသူတို့အရင်တုန်းကပိုင်တယ်ဒါပေမဲ့ဆုံးဆုံးခဲလို့အခုပြဿနာတွေစတာနောက်ပိုင်းမှာသူတို့ကယေရှုကလာတဲ့အချိန်မှာသူတို့ကနိုင်ငံတော်ဆုံးဆုံးခဲ့တယ်သူတို့ရဲ့အတိုင်းပြည်ကိုဆုံးဆုံးခဲ့တယ် BC 586လောက်မှာဘာဘူလွန် Empire မှာသူတို့ကကျွန်းအနေနဲ့အကြောင်းရောက်ခဲ့တယ်သူတို့မှာကိုပိုင်အုပ်ချုပ်ခွင့်ဆိုတာမရှိတော့ဘူးသူတို့ရဲ့ကောင်းကင်နိုင်ငံတော်ကသူတပအုံမှာလက်အုံမှာဆုံးဆုံးခဲ့တယ်။ဒါကိုယေရှုလာတဲ့ခါမှာလည်းပဲသူတို့ကရောမအင်ပါယာမှာရောက်နေတယ်။ဒါကြောင့်ယေရှုကသူတို့ရဲ့ပထဝီအယနိုင်ငံကိုတည်ထောင်ဖို့ယေဂျူးလူမျိုးများအတွက်လာတာ။သူတို့တကယ်လို့လက်ခံတယ်ဆိုရင်ယေရှုတည်ပြီးမှမကြခင်နှစ်ပေါင်းတစ်ထောင်ကိုသူကတည်ထောင်ပြီးမှသူအုပ်ဆိုးမှာသူတို့လက်မခံလို့တောင်မအုပ်ချုပ်နိုင်တာ။တောင်းနေတာနော်။ကြားကာလမှာတင်းတော်ဆိုတာကပေါ်လာတာ။ဒါကဒီဂျူးပြီးမှဖျားရဲ့အစီအစဉ်ထဲမှာမပါဘူးအတင်းတော်ဆိုတာပြောချင်တာကဒါမဟောင်းမှာအတင်းတော်ကာလဆိုတာကြိုဟောတာမှမရှိဘူး။ဘာကြောင့်လဲ?ဂျူးလူမျိုးများကလက်ခံရင်အတင်းတော်ကာလဆိုတာလည်းရှေ့ဆရာမလိုဘူး။ဒါပေမဲ့လက်မခံလို့တာလေယေရှုကသူတို့ရဲ့ရှင်ဘရင်ကယ်တာဘရင်အဖြစ်သူတို့ကလက်ခံခဲ့ရင်ကယ်တာဘရင်လို့ယေရှုကသူတို့ရဲ့ဘရင်အဖြစ်ပထဝီအယဘရင်နိုင်ငံရဲ့အယဘရင်အဖြစ်လက်ခံရင်ယေရှုကမကြခင်တည်ပြီးမှဒီပေါင်းခေါ်တော့နော်ဒီဘေးရာချီကာလခဏရောက်မယ်ပြီးတာနဲ့ညပေါင်းထောင်သူကချက်ချင်းဒေးလို့ရတယ်ဒါပေမဲ့လက်မခံခဲ့လို့ကြာမှာအတင်းတော်ကာလဆိုပြီးမှညပေါင်းထောင်ကျော်ပဝင်းကျင်လို့သူတို့ကစောင့်ဆိုင်နေတာဟုတ်ပြီဒါကြောင့်ယေရှုကကောင်းကင်နိုင်ငံတည်လို့နေပြီနာနေချင်းရောနေချင်းရောဟောတာနော်ထို့ကြောင့်နောင်တရကြော်လို့ဟုယူဒတော်၌ဟောလေဘယ်တော့မှလဲယူဒဘာကြောင့်လဲယူဒအနေနဲ့ပဲဆိုင်တယ်ဂျူးနဲ့ပဲဆိုင်တယ်အဲ့ဒီဟာကဘာကြောင့်လဲဂျူးဒီကနိုင်ငံဆုံဆုံးတာဒါကြောင့်အခုဣသရေလအပြည့်ပလက်စတိုင်းအရေးဘာသာဆိုတာကအဲ့ဒီခက်ကနေစတာဟုတ်ပြီနောက်ကိုယေရှုကပထမအဦးဆုံးယေရှုတရားဟောတာကစင်မတဲ့အခန်းကြီးလေးအငယ်၁၀ခွန်သူအခါမှစ၍ယေရှုကနောင်တရကြလောကောင်းကင်နိုင်ငံတော်သည်တည်လို့နေပြီဟုတရားကိုဟောစပြုလေ၏ကောင်းကင်နိုင်ငံတော်ယေရှုကလည်းစဟောတယ်ငါကိုကေတာဘယင်တည်လို့လက်ခံတယ်လို့ငါကိုတည်လို့ရဲ့ပထဝီနိုင်ငံကြီးဘယင်အဖြစ်လက်ခံရင်နေပေါင်းတစ်ထောင်နေတော့ဆုံးဆုံးနေတဲ့အာဗြဟံတို့နော်ဘုရားကပေးခဲ့တဲ့မိပေါ်မှာဒါဝိဒ်ကဆောလုတို့ရှင်ဘရင်ဖြစ်နေတဲ့တိုင်းပြည်မှာငါဘရင်ဖြစ်လာမယ်နှစ်ပေါင်းတစ်ထောင်ငါဆိုးဆာမယ်ဒါပေမဲ့သူတို့လက်မခံခဲ့လို့ဒါကြောင့်ကောင်းကင်နိုင်ငံတော်ကိုမအောင်မြင်ခဲ့တာဒါကြောင့်ကျွန်တော်က second coming မှာကောင်းကင်နိုင်ငံတော်ကိုယေရှုကဒီပထဝီမြေကြီးပေါ်မှာတီးမှာဒါကဂျူးတဲ့ပဲဆိုင်တယ်
ဒါဒီဒီကျွန်တော်နဲ့မဆိုင်ဘူးအတင်းတော်နဲ့မဆိုင်ဘူးဒါကြောင့်ယေရှုကလက်မခံခဲ့တဲ့အတွက်ကြောင့်ယေရှုကသူ့ရဲ့ဤဥပဒေတရားကိုပြောင်းပြီးမှဟောလိုက်ခဲ့တယ်ဒါကိုကျွန်တော်ကြည့်အောင်စီမံကိုခန့်ကြည့်အငယ်၁၄မှာယောဟန်ဒီထောင်ထဲတော့ရောက်ဒီနောက်ယေရှုဒီဂလိလဲပြည်တို့ကြွားတော်မူလျှင်အချိန်ပြည့်စုံရဲ့ဖျားသခင်ဤနိုင်ငံတော်တည်လို့နေပြီးနောင်တရကြလော ဤဥလိတရားကိုယုံကြည်ကြလို့ဟူသောဘုရားသခင်ဤနိုင်ငံတော်နဲ့ရှင်တော်ဤဥလိတရားကိုဟောတော်မူ၏။ကောင်းကင်နိုင်ငံတော်ကိုသူတို့ကလက်မခံခဲ့တဲ့အတွက်ကြောင့်ယေရှုကဤဥလိတရားပြောင်းပြီးမှဘုရားသခင်နဲ့နိုင်ငံတော်နဲ့ရှင်နဲ့ဤဥလိတရားကိုလိုက်ဟောတယ်။နောင်တရပါဆိုတာကအပြစ်ကိုမလုပ်တော့နဲ့ဆိုတဲ့သဘောမဟုတ်ဘူး။စိတ်ဓာတ်ကို အတွေ့အခေါ်ကိုပြုပြောင်းလဲပါဆိုပါနောင်တရတရားရဲ့အတိတ်ဘက်ကနောင်နာဆိုတာကဂရိကလိုမက်တနိုယာလို့ခေါ်တယ်မက်တနိုယာဆိုတာကအတွေ့အခေါ်ပြောင်းလဲခံယူချက်ပြောင်းလဲဆိုပြီးမှအတိတ်ပဲရတယ်ခံယူချက်ပြောင်းလဲရင်အတ္တတာပြောင်းလဲတယ်ကျွန်တော်ကအတ္တတာပြောင်းလဲပြီးမှခံယူချက်မပြောင်းလဲရင်ခန္ဓာနေချင်းပြန်လုံးပါဒါကယုံကြည်သူတော်တော်များများကပြောင်းပြန်ဖြစ်နေတာကနောင်တရတယ်ဆိုတော့အတွေ့အခေါ်အမြင်
Jini jenu atui kho ma piang le be ne atet ta piang le ro ta khana ya yi be. Nau cha yin atui kho dai atet piang atet piang sin ya de. Da ko phaya ka ma lu bu atui kho yin piang. Naw da chaung phaya takhin naingan do ko sa ho ra. Phaya takhin naingan do suraka ba le jenu chi yaung naw phaya takhin naingan do suraka kaung kin naingan do suraka mi chi pathwe ko jenu pyo bi bi. Kaung kin naingan ka ba le so lo shin. Dudia mui phwa chin ko kho ra. Dudia mui phwa chin tani ya phe Sinuka kanji, second, and a setima. Sinuka kanji, second, and a setima. E a yet night chiba, two a yet night chiba, who yosia, a con machine, a chow muga, paya, the king, e nangano di, di no e a ten night she, the human domu e, da chow. Gonkin nangano, but who me chi, timepi. Paya the king, e nangano suraga, jero e unitiaku, yung chire kama, jero a tema. Yesu Kristo di wingin do api jengwe chengku dani api dudia mui pua chengku kaungkin naingan do lo epe yare. Omi no? Iwunglitia karo omyu miu sire julu miu miya iwunglitia ne dini jero yungchi yare iwunglitia matubu. Dame babe pepi kuye iwunglitia yungchi yen kaungkin naingan do kuothe ma yao nere. Erako jero nale bulure. Hobi? Ke? အကျဉ်းကောင်းကင်နိုင်ငံဆိုတာကအတိတ်ပဲစင်ပြအောင်အကောင်းကင်နိုင်ငံဆိုတာကဘာလဲဖျားရဲ့နောက်ကောင်းကင်နိုင်ငံတော့နော်ဆိုတော့ဖျားရဲ့နိုင်ငံတော်ကောင်းကင်နိုင်ငံတော်မဟုတ်ဘူးဖျားရဲ့နိုင်ငံတော်ဖျားသခင်ရဲ့နိုင်ငံတော်ဒီတဲ့ကြည့်ဖျားသခင်ရဲ့နိုင်ငံတော်ဒီတဲ့အစအတောက်၌မတည်အစအတောက်ဆိုတော့ဘာလဲမင်းလို့ရတယ်ဂိုင်းလို့ရတယ်ထီလို့ရတယ်ဒါကြောင့်ကောင်းကင်နိုင်ငံဟာဂိ
ရှိတော့ရှိတယ်ဒါပေမဲ့မင်းလို့မရ၊ကိုင်းလို့မရ၊ထိလို့မရ။ငိန်တက်ချင်းငိန်တက်ချင်းနဲ့ထိလို့မရ။တန်ရှင်သောဝိညာဉ်တော်အဖြစ်ခံရသောဝတ်မြောက်ခြင်းနဲ့တည်း၏။ဒါကြောင့်ဘုရားသခင်၏နိုင်ငံတော်ဆိုတာကကိုင်းလို့ထိလို့မရတဲ့အရာဝိညာဉ်ပိုင်းဆိုင်ရာဒုတိယမွေးဖွားခြင်းကိုဆိုလိုတယ်။ကောင်းကင်နိုင်ငံဆိုတာကကိုင်းရတဲ့ထိလို့ရတဲ့ပထဝီမြေကြီးပေါ်မှာရှိတဲ့အရာကိုနမျိုးရှိတယ်မတူဘူးအဲ့ဒါအဲ့ဒီတိလဲကျွန်တော်ကနားလည်မယ်လို့ကျွန်တော်ယုံကြည်တယ်ဒါကြောင့်ရှင်လုကာအခန်းကြီး43မှာကိုရောကလည်းဖခင်တခင်နိုင်ငံတော်နဲ့ရှင်တော်ဣလူတရားကိုအခြားသောမျိုးတို့ဟောပြောချင်ယေရှုကပါဟောတာလဲဖခင်တခင်ဣနိုင်ငံတော်နဲ့ရှင်တော်ဣလူတရားသူတို့ရဲ့ဣလူတရားကတော့တတ်တတ်ရှိတယ်ဒါပေမဲ့နာမည်ကတော့ဖခင်တခင်နဲ့ရှင်တော်ဣလူတရားဒီနေ့ကျွန်တော်ဟောနေတာကအတင်းတော်ကာလမှာဟောနေတာကနိုင်ငံတော်နဲ့ဆက်ဆံတဲ့ဣဝင်တရားမဟုတ်ဘူးကြီးစိုးတော်နဲ့ဆိုင်တဲ့ဣဝင်တရားဒါပေမဲ့အဲ့ဒါကိုယုံကြည်ရင်ကျွန်တော်ထဲမှာကောင်းကင်နိုင်ငံတော်တော့ရှိတယ်ဟုတ်ပြီနော်အဲ့ဒါကတော့ဣဝင်တရားကတော့မတူဘူးကောင်းကင်နိုင်ငံကတော့ပြောင်းတဲ့ဒုတိယမွေးဖွားခြင်းခံရင်ခံတော်သူတိုင်း၌ကောင်းကင်နိုင်ငံတော်တော့ရှိတယ်ဟုတ်ပြီအကြောင်းရှင်လူကခန့်ကြည့်ကိုအငယ်တိကနေနေ့ကျွန်တော်ပြန်ပြန်မယ်တကြိတ်နှစ်ပါတော့တပဲ့တော်တို့ကိုစုဝေးစီတော်မူပြီးမှနတ်စုအပေါင်းတို့ကိုနှင်တော်တကူနဲ့အနာယောဂါတို့ကိုငိန်ရှိချင်းကအခွင့်တကူကိုပေးတော်မူ၏တဲ့သူတို့ယေရှု
Lokamalarunga, tuye tapai roro ko silo dekama, tuye tapai roro ka balumiu rile, julumiu, turuka julumiu hode, pilosim ba iwingle tia turule horale, chizu ronye sasenda iwingle tiana, mahobu julumiu mia atwe malubu, julumiu mia atwe nainga nonye sasenda iwingle tia, turu takin yishu, turu ye siaji kurenga le turu ku timpi raga. Eri iuni tiapa si dire, turu kedunga. Ma poti bu, lule malubu, julu mimi atwe. Bacaun turu kan nasuri ni thode, bacaun le. Anayoga ni ngai si re, bacaun le. Payat ke ini ngan do, bacaun ku hobiu re atu bacaun. Bacaun julu mimi kan namai lekhana ku turu kan mionira. Taba amu tari kan abti pinya ku mionira. Bacaun julu mimi sima, taya horo turu kan. Yongchile khanai lok aw namai lekhna ko athu turu sima pira tabe ro ri sima ajong le turu ye mission field tatana ne di ne mi ka julu myo mya namai le na lekhna u mi ma yongchi de amyo ri ta chaung turu lu an ni re taung su ni re namai lekhna ko ta ywe lou nai aw ta go yishu ka tu ye tabe ro de ko pe de Kau nengan do acang kule turu hore, acang turu ka pugi ma nami lekana di pulau dah kucaru tuyare. Dini atin do mana lo de sire, nami dini atin ori ma nami kala nalo china pi duri piang de, nyai piang de meru memiori ne, ane acino si me, nami dini deba amu tari ka nami lekana kucaru ka miobi ma piang le ramu bu, ati dia api nyaku kucaru ka. Elu api tiang leh lah. Dacau, jangan saku lili nenek gagana na lila bulu deh suraga. Damata ni duri ku jero kosong lu yare. Juru mimaga mahubu, nama ini kena pi turu ka yungere. Daku cecu do tu ka manam lehu. Juru mimya pi nama ini kena lu deh. Juru mimya mahu yen nama kena nam lo ini ke sah masih budam me nama ini kena api tiang leh pune me. Ati tiang api, jangan saku lili nenek jero ka. Tu bima siapa tu si api? Wenye noga kuku ti ti api me? Kuya yungci muku gakana nak mesin piata yang belu lo luga luru yungci mana? Juru mimi atu ada melubu. Minane luru yungci nene. Ame tapa amu taka mahubu. Tapa amu tari ka ati caya api odi lu pinira. Dasun belu pinira le. Uba maci uma ceruk. Yesus Kristo ku api ukangnya api mui pare suraka. Eh raka ceruk kriya ni karo yung de. Mi, no, angin yang kerja ni kriam pilu. Tapi tapa luri tu, mayungci tu tu, yungci awang, jenuh ka belu simpia mana? Era amat ada turu ka nale ma. Julu mimi atu malubu, nama ini kan atu impibi. Tapi tapa mewta atu elu ne, jenuh ka belu ne mayung ne bu simpia tak yang ma. Dah cang jenuh ka, nak kepada aku lila bu, lili ne ne lila bu lura kerabe. Puno di. Okay, teman doa tu, dah jauh jauh ni, tapi amu tak mahu tuhu surah kacau tidak boleh. Yesus ye, tu ye tapi rosen apa ye, turu ye target adika point kan julu mewah tu, julu mewah kan nama ilekan turu mewah yuna, turu tu iulitia kan nengan none, pihat kene nengan none sesanya iulitia, dah kuturu kan mesaya api Yesus kusyung ciama, pirosin turu Down sura, turu ke dongga down sura. Pinge tiari light cinya ma. Pilosin ini cim mengla kama. Dama tali turu ke ti cinya ra. Nah, dah kujuru makui cahyen, aku nu shopi. Atau atin romya mea pieta na pirale erinya ma. Di kala ma kujuru ka hutin onne tai bu cim hudo bu kujuru ma cim nebe janore. Di cahte ma kujuru ka lawo siare mea isire mayungci turis ma tua bima oyaong. Kulo neine cingha kena di sin kujuru kono ma. Eri matang kima sarangka kulawa metawang kumalau ni angku cincin ku kai sire bukan ku teh tu dia mana erari net lay tera dari ka ceru ku kau kene ngama amat bi mamu ku ceru ku supi mamu ku supi maka kau loka mani re kama piaga ku ku kain de ayam poma tesasi suane keke besi ceru ya tawang cibu di dah ku piaga cira awmin nama awm dengan piaga kiu masai ku seumuran sabu ku ya tawang ku lau dana sura poma bayi cira. Belau berkuah awam yang awam, kupnya kain dia yang mau biar apa menyabu, rancu merah matamu. Awam cincin dia suraka, ludaing awam cincin. Dalamnya awam dalam pihaka
แค่นี้ก็รู้โลกมางาใครน่ารู้นี่ดูเลยทำไมนี่มาออกมีแค่รู้นี่กูงาสุมาอยากไอ้รู้ตัวบ่เนี่ยพี่อากาศรู้กูเสียชีมาบ่เบลล่าวเบลล่าวเบลล่าวเบตีเงี้ยเรื่องอายาเวพี่พี่พี่อาปีเรื่องดาวน์พี่พี่เจ้าสาสีส่วนเนี่ยรู้ยังดีมาดีเอาพอมาพี่อากาศสุตาร์ปูงาบิวจะดูตินพี่พี่เนาะดังกูยามาเก๋ตั้มานวัตถุอาคารจีนนี่มาจูดูมิวมีอากาศเบลูเกตินเชียร์เลยสุราชิยองตั้มานวัตถุอาคารจีนนี่ทุกเจ้าตีนเราด้วยเลวากาเรามาคุณแม่ดูยิ่งสุขพิจารณ์ดีคริสต์ดูไนละก้องอสุยาดูอสินอย่างไนละก้องขันธารมูดีอจังกูกิตริลาอมิวตาบิดูริเลกิตริลาอมิวตาดีนี่จรวดหิตเลตาหิตติหิตตาลูมิวริลาโมบูจูดูมิวมีอาการยิ่งสุขเลวากาเรามาตุรกัตตะไคนาโยมาอิมพายาคาตุรกัตดามโมบูจูริกาตองสูรุตุรกัตตุรกัตองสูเรดันตัดปีระโยมาสตาริกาโยมาเสตาริกาตัดดามบุจูลูมิวมิอากะยิสุกุตุโรกะตักไคโนเสตาริกาตัดปีระแต่เจ้าตุโรตัดนี่เรียยิสุค่ะปีทุกะอิตรินาลูมิวชิมาจูลูมิวชิมาเอ้ยนี่โนตัดนี่เรียยิสุค่ะอะคุพยาติเห็นกะคริสต์ดอไนคริสต์ดอสุรกะบาร์เรลเมสซายะรากรีกบาตาอาภิคริสต์ดอลูกขอระเมสซายะอาภิตอลกาวตีโนเกต้าเบียนเล็กขันดลูนี่โน่เงินเป็มเล็กขันเนี่ยยิสุกุอสุยาโดอสิมเบียนไงขันทับบีบีคู่ก้าวกินเองอามาลูจูดูนิวสิมาสิมาตูฮอลเลยเด็กขามาปีทุกะทุตุโรจายาเลยเส้นลงปูปันชินสิเวงีอกูโรอเบตุปิยามินิโฮปีทุมาสายเอชาโดตมันโดอามีมียนจ่ายฮะตะเกล่ามารุฮุนิอาตะเคเรลัวตะเกอคู่พยากาตุกุเมสายอภิตรลกาวอสิมเบียนอภิตรลกาวขันขันท้าไล่บีเลยงารุบลูโลกจ้ามันเองงารุเอาจ้าดีบีปีดูเนี่ยจะบานโอชิมังงารุบลูโลกจ้ามันเองสุดมากตาวนี่ระเมนี่ระปีดูกับบลูพีเลยปีดูกับเลตินดูอภิโกลุสิชิงกานาวดายาอยู่เตียวเมียมาจันยิสุคริในนามากูนามาในบิดจังกูขันจ้าโลเลยปีดูกับเลตินดูอีอภิโกลุสิชิงกาตุรุยอภิกาบาลเองตัวเราอภิคาอาดัมกับพี่มาลูเอร่ากับพี่โมบูตัวเราเยอภิษจินยามาพิโอร่ากับยิสุกุตัวเราเงินเปลโลตักเฮเรอภิคุพิโอร่าว่าจังเลยตัวเราเยยิสุกุตักเฮระเงินเปลโลเมสายาอภิมาเลขันโลตักข่ายนายโยมาอิมพายกูเอร่ากูตัวเราเกิดินชิยาบุยันด้วยตัวเราตักทีบีอากูคุเรยิสุกันเนบีด่ากูตัวเรายิสุกุตัวเราเมสายาอภิพยันเลบีมาเลขันเนสุรากูตัวเราพิอาร์เรอันยินเนนาวดายาเมนาวดาสุรกะบาลเลยขันยูเชตพิอาร์เลยาเมเมสายาอภิเงเปเคเรอคุโรงาเมสายาอภิเลขันเลสุบิมายงจิบุกุพิอาร์เลยดาเนาะเอรากะตัวเราเยอภิมารุกะอาดัมกันเนอภิตาเอริอภิกุมโหบุดีมากะตัวเราเยชูกุตักเคเรอภิเอรานเนสัยดาเนาะนาวดายาเรอภิขอพิอุปิพิอาร์เลยยิสุคริในนายิสุคริในนามในบิดจังกูขันจาโลเต้าเปลี่ยนตั้งชินโดวิญโดที่หูโดสู้จิจูกูขันยาจามีดูรู้แค่มาตั้งชินโดวิญโดกูดูรู้เบลุยาเลยเอติเชิงกูดูรู้เบลุยาเลยดีนี่ยามาจูริมันจูริอ๋อตมานโอวัตถุเป็นตะกุกอัลลุนมาดูรู้กะยิสุกูงารุตักเคเรงิ้งเปเคโรอะคุงารุเมสายาพิเลขันปีบีสุรากูดูรู้กะขันยูเชปยองเลยยิสุกุเมสายาอภิเลขันเนสุรากุเตติอันนี้เนเลขันเดอเจ้าเมสายาอภิตุรกะยินเนเชมิงลาขานาดามาตานิตุรุตตัชินโดวิญโรยาเรดากุดินิจโนอตินโรกาลามาดากุสิมโพลุสิมาปีเรอิวุนิติยานาเกติชิจักนันจังกะดิไดนเปลาสิมโพลุกะบาเปโอเลงาดีคริสต์โดกะเบดจัมปิโบสิโรดามุบูเรดาสินสิมโพลุฮอนิเรอิวุนิติยากะตะเวตะเปอิวุนิติยาผิเมโนจิโรกะเปียวโลยาเรดาเมเมมะโหบูบาจองเลสิมโพลุเปเรอิวุนิติยากะยงจิปิบิดาเมจูลุมิเมอะตวกะยงจิลောက်เนมะปิบูดากูจิโรกะควยชะทับบูโลเรดาจองตะชู่อะตินโดกะดากูไก่ปิมาดามะผิดูเดียมะปัวชินนอบอนอะเกนสุรมะผิไนบูสุบิมะไก่นาตูรุจันสาคู่ค้าราโรมาเน่ดังนั้นเบดูรีอัตวิยธาเนจันสาเล่จันสาเล่จูลาฮิเลตาลาตินโอลาสุรกะมาเตกโอดอนมาปัญชาเย็นดอกขายอบีที่มาจูลูมิวมียาเยซูกุเลวากาไรมาตักไคเดลูมิวมียาอัตวิ
Atu ke tinchin yare lanchong pite. Dan di ni kamiya chano yishu ku yoma empire ku dewa kare mata kainde lute mama babu. No? Asun chano atwe mahobu suraga charu nale budure. Temano wutu kanti tase. No? Di chate madoma na miya yishi de da ka. Chudu tu chungne piome swin. Temano wutu kanti konma. ဂျူးလူမျိုးများခက်ပြာကြီးရဆိုင်နေတယ်တိရပန်ကိုတန်တဲ့နောက်ပိုင်းဂျူးခက်ကုန်ပြီအဲ့ဒါနဲ့စင်ပေါ်နော်တမန်တော်ဝတ်ထူအခန်းကြီးကိုမှာစင်ပေါ်လူဒုတိယမွေဖွားခြင်းခံတယ်စင်ပေါ်လူစီမှာဘုရားကအသက်တော်ဤဝိနည်းတရားဂျူးရီစီမှာမဖော်ပြတဲ့ဤဝိနည်းတရားယေရှုကပီတုနဲ့တပည့်တော်စီမှာမဖော်ပြသေးတဲ့ဤဝိနည်းတရားကို ပြီးမှာအဲ့ဒီအချိန်ကနေစပြီးမှာကျွန်တော်ရဲ့ဤဝိနည်းတရားကနော်ဒစ်ပင်ဇေးရှင်းအုပ်ချုပ်ရေးကအပြောင်းသွားတာတမန်တော်ဝတ်ထုတ်ခန်းကြီးကနော်ခန်းကြီးစီအထက်ကနော်ဒီဒီဤနိုင်ငံတော်နဲ့ဆက်ဆိုင်တဲ့ဤဝိနည်းတရားအခန်းကြီးကိုခန်းကြီးကဂျူးအခက်ခန်းကြီးစီမှာတပါအမျိုးသားခက်ဒါပေမဲ့တို့ရဲ့ဤဝိနည်းတရားကတော့အသက်မပေါ်သေးတဲ့အတွက်ကြောင့်ဂျူးတွေရဲ့ဤဝိနည်းတရားနိုင်ငံတော်န
Jadi api, jizur orangnya sesain dia ingin dia aku pola le. Eri cema bedu ayin usung yang le dari suwi dapat muta kide. Oh julu muka ketak ya sain ibi. Aku dah cik julu muka ketak ya sain ibi. Lepas di, oh miado api juri ke keting cemia nain aku aku kama. Pacang le, turu atu ya ibi aga pekare. Dulu pion cina api jute ya mama pion le bu surat abang mau guna. Ane cina pion le mu sih le, damme. Ibu ya api juri toromnya kah Yesus ku ngempere. Erane, kalau teman doa tu akan cipta senyau nara kama. Yesus simpolu dudia simpolu piang le pire no pain. Atte do ibu ni dia karo tapi de. Jadi pameno teman doa tu akan cipta sen. Dah, terus di. Tutekinku yungci do tu si demya rodi nama ro api apit lo do mu cin cizu ku kaya celata di mak barale apit lo cin sosoga jenuk pada tema apit lo cin surakata kama babu, ano? Profe apang rodi tutekinku tasi tati kan pica dihu piju mesui tu sekaku mesui lo nak baca daya ku jana do tu apang ro apodo tan sin do wingin rodi daya do mu ide, jaga Taba amyota jian sa te ma Simpo lu Ye yi wili te ya api Patama u som piang le do lu di ka Dawe Name ka minines Tua seta yoma seta Tu ye apong pari ka Turu cha nara ka Keh ni lo yishu ku hudani ka takkera no Era ka phaya ka Tuku mesaya api tolo kao Ino suya simpe yam api tolo kao Kantare Ini tering kau kudruah wihara mau tino atau Yesu kat TBB, terjujin kan BB. Nato yang ini masih bertambah ura sura apit lutmu Yesu kudruka cialai dana, yungci lai dana. Ini cemeng lah sura le terkama mudi mampu tiro. Macam le di maka tuca luga lu luri lu osu ka piau ni be. Pertama ka ju aku ro tabah amuta, turu ini uli tiale chana ni be. Tapi doa ini lo ya pun ya ni kan, maturo bu, humaja lo, ini cimeng lah dikhanti le, di maja lo ini cimeng lah sural le, terkama maturo bu, tapi doa ini lo, aku jana do tu bang lo podo, tapi doa ini lo dia tayau ide, cuma, coba ambil taro podo, tapi doa ini lo, ijiu ku tu nang do cang, ahi piali cingku, kando tu tihu do, piju ne, ado tebe lo dele, mai moto we cing si cai, cang. Tiba ambil tarik sima, tanshin do wengin do, yuk si lare suraka, julu miumya pide pitu ne pare tuye, apang purega le an ojara. Pacau le, seni ka piang nebi, dispensation, sima kang kue ka piang nebi. Ju, turuma, acin ne, yungci mu, iungli dia ka tatat. Tiba ambil tarik, simpolu, luria piang lecin pire naupai ma, apil lucin. Yang cimu tuku beh ni cina malu, dan sindo wingin do, no, acha iung ditiya, atet do iung ditiya, ya lai dana, dan sindo wingin do garo ya cia de, aku selong,
Ame ya pung ya ni mutu. Daku jero ka makwe chada yin. Ju tan sin do wing in do ya de lu kwa ya me lo aku ka ma jero ka yung chi yin. Jero yung chi mu ka ne ne ro pin zia lu le me. Ha di ni jero di da ba mu ta pi de. Yung di jaku yung chi lai da ne jero di a tin no pi na re. Obe no. Okay, that's all. Simpolu polare kama. Ate do i ulitia ko peaka, pikere. Jumio, Julumia, i ulitia karo, peata ki in nangano ne sesine, i ulitia. Simpoluka, the ba amutamia, a tamando, a pipiaka, tuku yuko pirena pine. Ate do i ulitia ko tuku pirata, peata ki jizuro ne shindo, i ulitia ko, simpolu a pi, the ba amutamia, a tuyare, yung chi yung naturuka. Getting chin tan sindo win no yan. That's all. Dinia majoruka. Que chata bulure. Tama teago. Mankanswa. Pine chata do seatama. Jeru pibulure. Oh. Edit jeru sin de lo jeno kanyure. That's all. Edit. Jizuro ne. Sesine iulitiaga. Male lo jeru pui. Di acheba. Jeno kanakana pione shiri. No. Atepa. Tiko kanji senga ange nigani. Atenga hobio di ada. โยดิอาจารย์เมียกูตีนโดดิอจุเมมะยุงเบสိတ်ซวนล้านดินทูอีอุนิเตียอาภิเกตินโดมูชินโตยกจายบาอีอุนิเตียแลจีซูโรเนชินโตอีอุนิเตียเอราอาภิเบจีเนอตินโดกาลามาเกติชินยาราอิสุกุเมสายอภิเดคัมบาสุเรอะยาเนจรุกาเอดิเคกะกงนิบิจูลูเมเมอะตเวเบผิเดอะคูอะดิเคจรุมาเกตินชินยะเมสวนโนจรุมาซินซาเสียชีเดมะลุงลောက်ดอบูโบโน ငါဒီကိုယ်တိုင်ခံရသည့်အတိုင်းတင်းတို့အရှိဥစွာအပိတော်အကြောင်းအရာမူကားခရစ်တော်ဒီကျမ်းစာလာသည့်အတိုင်းငါတို့အပိအကြောင်းအတိခံတော်မူ၏တကြွပြမှာကျမ်းစာလာသည့်အတိုင်းတုံးရမြောက်တော်နေ၌ထားမြောက်သည်အဲ့ဒီအချက်၃ချက်ကိုယုံကြည်မှတ်တာလေအဲ့ဒီ၃ချက်ပါတဲ့ဤဥနိတရားကိုကျွန်တော်ယုံကြည်မှတ်တာလေဒီအတင်းတော်ကာလမှာရှင်ပေါလုပေါ်တဲ့နောက်ပိုင်းမှာတပါအမျိုးသားဣလတလူမျိုးများအတွက်ကယ်တင်ခြင်းက
ြန်ချမ်းသာသွားပြီဒါကိုကျွန်တော်ကကျန်းစာကိုကူကားတယ်ဆိုပြီးမှလုပ်ရင်အဲတရုတ်နဲ့တရုတ်အရန်တိုက်ဖို့ပဲအချိန်မကုန်နော်ကဘာကုန်တဲ့အထိကျွန်တော်ကဘာမှအဆုံးတတ်မှာမဟုတ်ဘူးဘာကြောင့်လဲကျန်းစာကိုကျွန်တော်မပိုင်ချတတ်ဘူးကျန်းစာကူကားရင်းနဲ့ကျွန်တော်ကတိုက်နေတာဒီကျန်းစာဒီဘယ်အတွက်လဲလဲဒီကျန်းပိတ်ဒီဘယ်သူအတွက်လဲဆိုတော့ကျွန်တော်ကပိုင်ချတတ်မှသာလေကျန်းစာရဲ့ဆူလူရင်ကိုကျွန်တော်နားလေသဘောပေါက်ပြီမှာနော်ကျွန်တော်ကကျန်းစာကိုတမတရက်ကိုပိုင်ချတတ်တဲ့ဆရာသမားကျွန်တော်ခင်လာမယ်။နောက်ကြောင့်အရှင်ပေါလုကသူ့ရဲ့ဣဂုလိတရားအသက်တော်ဣဂုလိတရားရှာဖွေတဲ့နောက်ပိုင်းမှာရှာဖွေတယ်လို့ကျွန်တော်သုံးမိတယ်။ဖခင်ကသူ့ကိုပေးပေးတဲ့နောက်ပိုင်းမှာရှင်ပေါလုကဘာလို့ပြောလဲ။ယောမအခန်းကြီးတိအငယ်16မှာငါသည်ခရစ်တော်ဣဂုလိတရားကြောင့်ဆက်ကြောက်ခြင်းမရှိအကြောင်းမူကားထိုတရားသည်စီးဥစွာယူရလို့ယနေ့ကာလမှာယူရလို့ပဲဖြစ်ဖြစ်ဟီလတလို့ပဲဖြစ်ဖြစ်ရှင်ပေါလုရဲ့ဣဂုလိတရားကြီးစိုးတော်နဲ့ဆိုင်ရှင်တဲ့ဣဂုလိတရားမယုံကြည်ရင်ဘယ်သူမှကျွန်တော်ကတင်ချင်ရလို့မရယုံကြည်ရင်ဘယ်သူပဲဝါပဲဖြစ်ဖြစ်ယုံကြည်သမျှသောသူအပေါင်းတို့ကိုကယ်တင်ရှင်သောဘုရားသခင်အတကူတော်ရှိ၏ယူဒာလူခမည်းဖြစ်တယ်လို့ခုရှင်ပေါလုဣဂုလိတရားကိုယုံကြည်ရင်ခမည်းအတင်တော်ဖြစ်မယ်ဟေလတလူခမည်းဖြစ်တယ်လားရှင်ပေါလုရဲ့ဣဂုလိတရားကိုယုံကြည်ရင်ခမည်းအတင်တော်ဖြစ်မယ်ဒါကျွန်တော်နားလည်လောက်ပြီးတင်တော့ဒါရှင်နဲ့ကဲတင်စီတာကဲတင်ချင်းရနိုင်တာအတင်းတော်ကာလမှာရှင်ပေါလုရဲ့ဣဝရတရားမှာတရားမှာလွေ၍ဘာဣဝရတရားမှာဒီကဲတင်ချင်းကိုအယောက်မပို့ဆောင်နိုင်ပါဒါကြောင့်ရှင်ပေါလုကဣဝရတရားဆိုတာအမျိုးမျိုးရှိတယ်ဆိုတော့ကရှင်ပေါလုကိုယ်တိုင်စကားအဖြစ်ကျွန်တော်ကမြင်လို့ရတယ်ကလတိအခန်းကြီးတီအငယ်6ကနေကျွန်တော်ဖတ်မယ်ခရစ်တော်ဤကြီးစုအဖြစ်တင်တို့ကိုခေါ်တော်မူသောသူနှင့်ဤမြအလောက်မြန်မြန်ခွာ၍တင်းတို့သည်အချာသောဤဝင်ကလေးတရားအချာသောဤဝင်လေးတရားဤဝင်လေးတရားတစ်ခုတည်းမရှိဘူးဆိုတာကကျွန်တော်နားလည်ဖို့လိုတယ်အချာသောဤဝင်လေးတရားရှိတယ်အဲ့ဒီအချာသောဤဝင်လေးတရားကိုဒီအတင်းတော်ကာလရှင်ပေါလုအဖေဖျားပေးတဲ့ဤဝင်လေးတရားမှလွေ၍လာဟောရင်ရှင်ပေါလုကဘာပြောလဲထိုဤဝင်လေးတရားသည်ဤဝင်လေးတရားမဟုတ်ရှင်ပေါလုကငါဟောခဲ့တဲ့ငါဟောတဲ့ဤဝင်လေးတရားမှလွေ၍တခြားဤဝင်လေးတရားသည်ဣဝင်လေးတရားမဟုတ်ဘူးတဲ့တင်းတို့ကိုနှောက်ဆက်ရွက်ခရစ်တော်ဤဣဝင်လေးတရားကိုမှောက်လန်းခြင်းတော်သူအချို့ရှိ၏။ဒါကြောင့်ယခုကြီးစိုးတော်နဲ့ရှင်တဲ့ဣဝင်လေးတရားကိုမှောက်လန်းခြင်းနဲ့အဖွဲ့တွေရှိတယ်သူတို့ကညီတို့ကိုဒုက္ခပေးဖို့တ
တခြားဤဝိတ္တရားကိုလာဟောတာဒါကြောင့်သင်တို့ဒီတမာတရားကိုမှန်ကန်စွာပိုင်းခြားတတ်ဆိုပြီးမှရှင်ပေါ်လူကဒီနေ့ကျွန်တော်အရောက်စီတိုင်းကိုမှားနေတာတော့တော်လေသင်တို့အာငါဟောပြောတော့ဤဝိတ္တရားမှတပါအခြားသောဤဝိတ္တရားကိုငါတို့ဒီဟောပြောတော်၎င်းကောင်းကင်ဘုံမှလာတော့ကောင်းကင်တမာဟောပြောတော်၎င်းဟောပြောတော်သူဒီကျိန်တော်မူခြင်းကိုခံစေဒါကြောင့်ကျွန်တော်အပိုင်း1အပိုင်း2အပိုင်း3ဒီမှာကျွန်တော်ဟောခဲ့ပြီးပြီကျွန်တော်ဤဝိနည်းတရားဟောတယ်လို့ကျွန်တော်ကပြောတဲ့အခါမှာကျိန်ချင်းအမင်္ဂလာကိုဖြစ်စေတဲ့ဤဝိနည်းတရားရှိတယ်ဆိုတော့ကဒီရှင်ပေါလုရဲ့စကားအဖြစ်ကျွန်တော်ကမြင်လို့ရတယ်ရှင်ပေါလုရဲ့ဤဝိနည်းတရားကကြီးကျယ်တော်နဲ့ရှင်တော်ဤဝိနည်းတရားဒီအတင်းတော်ကာလမှာဒီဤဝိနည်းတရားတာလင်တရားဝင်ဓမ္မတာလင်ဖះအသုံးပြုတယ်ဒါမှတာလင်ကယ်တင်ခြင်းရလို့ရနိုင်တယ်တခြားဤဝိနည်းတရားအများရှိတယ်ကျွန်တော်ပြောပြပြခုနှစ်ခုလောက်အနည်းငယ်အနည်းအနောရှိတဲ့ကမ္ဘာဦးကျန်းကနေဟိုးဗျာတဲ့ဒီဒီအဲ့ဒီအထဲမှာတခြားဤဝိနည်းတရားတွေဒီအချိန်မှာတွာလာဟုတ်ကြည့်အလာဟုတ်ကြည့်ရှင်ပေါ်လူစကားအရာဂျိန်ချင်းအမင်္ဂလာရောက်မယ်တဲ့ဒါကြောင့်ဒီနေ့ကျတို့ယုံကြည်သူများကျွန်တော်နဲ့နော်မို့တော်ဆောင်ဘက်များကျတို့ဂျိန်ချင်းအမင်္ဂလာမရောက်ကြဆုံးနဲ့အရိပ္ပယ်ဒီရှင်ပေါ်လူဟောနေတဲ့ဤဝိရတရားကိုသာဒီခက်ကာလမှာဟောကြဆိုရှင်ပေါ်လူဟောနေတဲ့ဤဝိရတရားကဘာလဲကြီးစုတော်နဲ့ရှင်တဲ့ဤဝိရတရားယေရှုဒီကျွန်တော်အပြစ်ကြောင့်တေခံတယ်ကျွန်တော်ဒီဘာမှသိစရာမလိုတော့ဘူးကျွန်တော်အကိုစားခံပြီးပြီတကြွချင်းခံတယ်သုံးရက်နေ့မြောက်မှာဆင်ပြန်ထားမြောက်တယ်ဒါကြောင့်ဘုရားကယေရှုတည်တဲ့အခါမှာကျွန်တော်ယုံကြည်ခြင်းအဖြစ်ကျွန်တော်အပြစ်ကြောင့်ယေရှုနဲ့အတူကျွန်တော်တည်ပြီးပြီကျွန်တော်နောက်ထပ်အပြစ်စရာပြစ်စရာမလိုပါယေရှုတကြိုးတဲ့ခါမှာကျွန်တော်ဒီယေရှုနဲ့ကြကြိုးချင်းခံပြီးပြီယေရှုရှင်ပြန်ထားမြို့တဲ့ခါမှာကျွန်တော်တည်သွားတဲ့အဝိငင်ဟာယေရှုနဲ့အတူရှင်ပြန်ထားမြို့မှာဒုတိယမွေးဖွားခြင်း born again ဖြစ်ပြီဆိုတာကဘုရားကကျွန်တော်ကိုဒီလိုမြင်တာအဲ့ဒါကိုကျွန်တော်ယုံကြည်ခြင်းအဖြစ် born again ဖြစ်တာဒါကကျွန်တော်ရဲ့ဤဝိနည်းတရားကယ်တင်ခြင်းရတဲ့ဤဝိနည်းတရားကြံတဲ့အရာအလုံးဒီရှင်ပေါ်လို့စကားအရာဂျင်ချင်းအမင်္ဂလာဖြစ်စေတဲ့ဤဝိနည်းတရားတွေဖြစ်နိုင်တယ်။ဟောနော်စတိမြေအကိုတို့ငါဟောပြောတော့ဤဝိနည်းတရားတွေလူတို့ဤတရားမဟုတ်ရှင်ပေါ်လူကငါရစီတဲ့အတက်တော်ဤဝိနည်းတရားဟာတဲ့လူတွေစီမှာငါလိုက်ပြီးမှတင်ယူခဲ့တဲ့ဤဝိနည်းတရားမဟုတ်ဘူးလူမှငါခံရသည်မဟုတ်လူတွေစီကနေငါခံယူပြီးမှတင်ယူတာလည်းမဟုတ်ဘူးယေရှုခရစ်ဤပြတဲ့တော်မှတပါအခြားသောဥပရိသကိုငါမခံသည်အကြောင်းကိုတင်တော့ငါကြောက်ငါရခဲ့တဲ့အတက်တော်ဤဝိရတရားဒီလူရီကနေငါဆက်ခဲ့တဲ့ဤဝိရတရားမဟုတ်ဘူးသူတပါစီကနေငါခံယူပြီးမှတည်ယူခဲ့တဲ့ဤဝိရတရားလည်းမဟုတ်ဘူးယေရှုကိုယ်တိုင်ကကျွန်တော်ကိုဖွင့်ပြတဲ့ဤဝိရတရားဖြစ်တယ်ဒါကြောင့်ဒီတာလင်တယဝင်ဒီတာလင်အသက်ရှင်တယ်ကြံတဲ့ဤဝိရတရားမှာတည်းမြဒီကာလမှာတော့လုံးဝတရားမဝင်ဘူးယေရှုပြောတဲ့အတိုင်းကြအငယ်စတော့အဘေတော်နေမှုကအထက်ကယုဒဘာသာ၌နေ၍ငါကျင့်သောအကျင့်သည်ဟူသောဘုရားသခင်အသင်းတော်ကိုအတိုင်းထက်အလွန်ငင်းဆဲဖြစ်စေခြင်းကို၎င်းရှင်ပေါလုကအရင်တုန်းကအသင်းတော်ကိုငင်းပန်းဆက်ခဲ့တယ်အသင်းတော်ဆိုတာကပင်တကုန်းနေကနေနော်မွေးဖွားတာဒါကြောင့်ဒီနေ့ခရိယန်တော်တော်အမှုတော်ဆောင်များကျွန်တော်အပါဝင်ကျွန်တော်ဟောနေတဲ့ဤဝိလိတရားကအသင်းတော်တွေကိုဒုက္ခပေးတဲ့နှုတ်နော်ဒီငိမ့်ဆဲတဲ့ဤဝိလိတေမြင့်ဤဝိလိတရားဖြစ်မှာကိုအရန်ဆိုရင်လည်းမဖြစ်ချဆိုနဲ့ရှင်ပိုလူဟောရဲ့ဤဝိလိတရားကိုပဲဒီအသင်းတော်ကာလမှာတော့အောချဆုဒါမှသာလည်းကျတို့ဒီကောင်းခြင်းမင်္ဂလာကိုတည်ဆောင်သောတမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာသမားဆိုပြီးမှကျတို့ကခေါ်ခံခြင်းခံမှာဆိုတော့တမန်တော်ဝတ္ထုအခန်းကြီး73မှာရှင်ပိုလူကတမန်တော်ဝတ္ထုအခန်းကြီး9မှာပြောင်းလဲပြီเนาะဒါကြောင့်73ဆိုတော့ရှင်ပေါလုပြောင်းလဲပြီးတဲ့နောက်ဆိုတာကတိချပြီ26သူအခါပေါလုနဲ့ဘာနာဘာတို့ဒီဘုရားတခင်အေနှုတ်ကပတ်တရားတော်ကိုသင်တို့အားရှိဥစွာဟောပြောဤဘဒုရရှင်မှာလဲဂျူးရရှင်မှာရှင်ပေါလုကအသက်တော်ဤဟူရတရားတူရစစ်ထားတဲ့ဤဟူရတရားကိုဂျူးကိုအရင်လိုက်ဟောတာရှင်ပေါလုကတော်တော်လဲသင်တို့ဒီပြည့်ရထောက်ရဘုရားအသက်ကိုမိမိတို့ခံမခံထိုက်သည်ဟူမိမိတို့စင်ရင်ကြတော့ကြောင့်ထောက်ရဘုရားဒီမှာတော်မူတဲ့အတိုင်းငါတို့ဒီမျက်နာလွဲ့ရတပါအမျိုးသားရှိတော့ရှင်ပေါလုကဘုရားခရစ်တော်ကကျွန်တော်ကိုပေးတဲ့အသက်တော်ဤဝိလိတရားကိုနေတော့ဂျိုးလူမျိုးရှင်မှာငါအရင်ဟောတယ်ဒါမဲ့နေတော့ကလက်မခံတဲ့အတွက်ကြောင့်တပါးမျိုးသားရှင်မှာငါတို့တွောခဲ့တယ်အဲကြောင့်ဂျိုးခက်ကုန်နေပြီးယာယီဆိုပြီးမှကျွန်တော်ပြောပြနေတာကဒါပဲအငယ်လေးစခွန်မာရောမူသောပြရတဲ့တော့အချက်ကတင်းတင်းမြစ်ဆုံးတိုင်အောင်တည်တင်းချင်းကိုပြုတ်
sing dong ha tin lu tapa amuta lin sia bu ti gong a tha de simple lu ko daba amuta mya atwe phaya ga ti tan khoi khan tha ra a chang tu si ma atin do ne pat ta bi ma lu at da mya do a ya ko yishu ko ran ga simple lu si ma phon pya de da chang yo ma kha ni philemon thi di atin do kala atwe chano ye yet ti ya me a thu ta phi sa au di phi de ta cha ha le be di atin do kala ne sa saung de ne no di tai sai belum ya le di atai akai ma phi yin san jin ba ma phi yin ong long chano ka no yu lo ya de sro ra chao nau song cha ro phaya ka ba pyo le taman do wo thu akhan chin na sisi angel na sisi ma tu chao phaya takin ak tin do mu chin ji su ro ko taba a myo ta do a pi lai di phi ywe a chao ju ru mu si ma a yin shin po lo ka da ka le ore ngin pe khe ro chao yan ni a thi taba a myo ta mya a twet a ri i wun ni ti ya ha no a chu te yauk mu shi de tu ro a khe ju ri khe a tin do kala khe so ra ka chi saung chin ma pi me ju khe pyan la me Polu Duro di na thong mi aya ko tin do ti ma cha mi de ju du myu ka na ma thong bo le ma kham bo da chang da ba myu ta si ma nga ro ho de da ba myu ta re ka cha ro le kha me yong chi me da ga di ni chalo ye a chi ni be polu pyo so pye ma myu da lu do di twa ywe a chin chen mya sa do swe no uno ni no chin si cha yi thu no ma polu di na ni pa lo mi mi nga do ai nai ni ta phi mi mi than do na do tu a paung no ko e khan ywe abe to mya ma mit da be phaya thakin in nang gan do a chang ko ati a lin ho pyo ywe thakin yishu i a chang mya ko tun tin pya ta le shi yi ho bi so re kha cha ro di ni atin do kala so ra ka chi saung chi ma pi me chi saung pi pi ra ne di bi ra chi kala so ra ka la ro me sa ro me e di bi ra chi kala ma ju khet pyan na me yishu ko rain ho khe re nang gan do ne sat sain de i un le dia ri di cha the ma tu ka tong ni kwe Pertama tahun ni kau mah lay hujan. Bilusin second coming lah me. Second coming lebih mah millennium kingdom, no lah me. Naku dulu edit cima. Jisurone selesai le iulitia. Biran cika sorry. Cisang cima biro di cima dulu ka. Tu tapi tahun ni kau pertama apa ima. Naku dulu kau mah. Si mata akan cina seli angin setong. Acin tu di asong tay angpi cie. Tu tu di kaitin cinta yau lay me. ဒီကြားထဲမှာ၃နှစ်ခွဲပထမ၃နှစ်ခွဲထဲမှာအကျင့်တစ်ခုနဲ့ယုံကြည်မှုတစ်ခုနဲ့လည်းပဲကဲတင်ချင်မရတော့ဘူးအကျင့်နဲ့ယုံကြည်မှုဆိုတာလိုအပ်တယ်ပြီးလို့ရှိရင်ကဲတင်ချင်ဆိုတာကသူတို့ကအဆုံးတိုင်အောင်နော်အဆုံးတိုင်အောင်သူတို့ကနေမှသာလင်ကဲတင်ချင်ရမယ်လူအပေါင်းတို့ဒီတက်တီတက်တီတက်တီဖြစ်မြအကြောင်းနိုင်ငံတော်နဲ့ရှင်တော်အင်္ဂလိပ်တရားကိုလောကနိုင်ငံအရေးရှိသမျှတို့နဲ့ဟောရမည်တုတ်ပြမအဆုံးတည်းဖြစ်လတာတဲ့ဘာနိုင်ငံနဲ့လဲနိုင်ငံတော်နဲ့ရှင်တော်အင်္ဂလိပ်တရားဘယ်နိုင်ငံဘယ်နေရာမှာဟောမှာလဲဒီ၃နှစ်ပြည်တာချိန်ကာလမှာလည်းဟောမယ်ပထမ၃နှစ်ခွဲမှာ၃နှစ်ခွဲပထမ၃နှစ်ခွဲမှာဟောတာနဲ့အဆုံးတည်းလောကနိုင်ငံအရေးရှိဟောတာနဲ့တုတ်ပြမအဆုံးတည်းဖြစ်လတာဘာဆုံးမလဲမဆုံးမလဲလို့ပြောရင်၃နှစ်ခွဲပထမပိုင်းကိုဆုံးတော့မှာအဲ့ဒါနဲ့ Antichrist ကဂျူးလူမျိုးကိုတပ်ဖို့ကြိုးစားမယ်ဂျူးလူမျိုးကပက်ထရာမှာအကုန်လုံးပြေးထွက်မယ်ဟုတ်တော့နော်ဒါကြောင့်ကျွန်တော်တို့ဒီနိုင်ငံတော်နဲ့ရှင်တော်အင်္ဂလိပ်တရားဟာကျွန်တော်ဒီအခက်မှာအတင်းတော်ကာလမှာကျွန်တော်ရဲ့အင်္ဂလိပ်တရားကဲတင်ချင်းရတဲ့အင်္ဂလိပ်တရားမဟုတ်ဘူးဂျူးလူမျိုးများအတွက်ဖြစ်တယ်ဒါပေမဲ့သူတို့ကငင်းပယ်ခဲ့တဲ့အတွက်ကြောင့်ယာယီအတင်းတော်ကာလနှစ်ပေါင်း2000လို့ခုကျွန်တော်ကြားရောက်တယ်ဒီအတင်းတော်မှာကာလမှာရှင်ပေါ်လူအရာစီထားတဲ့အသက်တော်ဧဝံဂေလိတရားကြီးစွာတော်နဲ့ရှင်တဲ့ဧဝံဂေလိတရားယုံကြည်ခြင်းအဖြစ်သားလည်းကျွန်တော်ရရှိနေတယ်။ဒီကာလကိုခြေဆောင်ခြင်းမပြည့်မဲ့ဂျူးခက်ပြန်လာမဲ့နိုင်ငံတော်နဲ့ဆက်ဆိုင်တဲ့ဧဝံဂေလိတရားလိုက်ဟောမဲ့အပြုတ်အချင်းနဲ့ယုံကြည်မှုတွေလိုအပ်မဲ့ဆင်းရဲဒုက္ခခံမှဆင်းရဲဒုက္ခခံမှသူတို့ဒီကယ်တင်ခြင်းရမယ်။ဒါကြောင့်အဆုံးသည့်တိုင်အောင်တည်ကြည်မယ်။အဆုံးသည့်တိုင်အောင်ခံနိုင်သောသူမှသာလင်ဒီနေရာမှာတော့ဒီနေရာမှာတော့ဒီညမှာတော့ကဲတင်ချင်းရမယ်ဒီညမှာကဲတင်ချင်းပြန်ပြီးမှဆုံဆုံလို့ရတယ်။ဟောဗေဒချိကာလမှာဟုတ်ပြီပြီးလို့ရှင်နောက်ဧဝနေတရားရှိဆိုတာရှိသေးတယ်တမဗျာတဲ့ဗျာတဲ့ကျန်ခန်းချိဆက်လေးမြစ်ချပေါ်မှာနေတော့ဒုတိဟူသောအတိတိသောဘာသာစကားကိုပြောတော်လူမျိုးအမျိုးအနယ်တို့ဒီထာဝရဧဝနေတရားကိုဟောတော်ကောင်းခင်တမတပါကထာဝရဧဝနေတရားကိုဟောတော်ဘယ်သူကလာဟောမလဲကောင်းခင်တပါဘယ်အချိန်မှာလာဟောမလဲ
dijatuh maturu lahoma kongkin temanika thaura ne sesare uini dia daswin simpolu ho nire eka ngaruk ho nire iuni matapa kongkin temanga bebe ho ho bedu be ho ho cengce emengla yau si suraka kongkin temanika turuka dia ceng mataya ho ma di tino kala malaho yang kongkin temanika lebe cengce emengla yau me suro da cando dilau sino along na le tabo bo me lo cando kanyu de da cang dini simpolu ne Bidu ye, Kridho ye, Mature chao. Ini ho china phi, Tamma dia ko, Mangkan swa, Pancha da do saya, Tamma phi bu, Cha na do ayok si rengko, Phyatin kong chepi ba se, Jizu amyang zi tine.